ယဟန်တော်၄ပါးဟာတပတ်တိတိဝစီဘိတ်ကျင့်ပြီးတော့မှတရားထိုင်ကြဖို့တပါးနဲ့တပါးဂတိပြုပြီးတော့မှသူတို့ရဲ့ကျင့်စဉ်ကိုစခဲ့ပါတယ်။သူတို့တရားထိုင်နေတဲ့အချိန်တွဲမှာတော့သူတို့ကဖျောင်းနိုင်တဲ့တိုင်ကိုတပတ်တိတိအမြဲထုံးထားမှဖြစ်ပါတယ်။သူတို့စပြီးတော့မှကျင့်စဉ်ကိုကျင့်တဲ့အချိန်ကစပြီးတော့မှတပါးနဲ့တပါးစကားလုံးဝမပြောတော့ဘဲနဲ့ငြိမ်သက်နေကြပါတယ်။ညနေရောက်လာတဲ့အခါမှာတော့လေတစ်ချက်ဖွဲ့လိုက်တဲ့အခါမှာသူတို့ထုံးထားတဲ့ဖျောင်းနိုင်ကဟုတ်ကနေငြိမ်သွားပါတယ်။ဒီချိန်မှာပထမဦးဆုံးယဟန်တစ်ပါးကစပြီးတော့မှဟာဖျောင်းနိုင်တော့ငြိမ့်သွားပြီအဲ့လိုပြောလိုက်ပါတယ်ဒီတော့ဒုတိယဦးဆုံးကဦးစဉ်ဝစီဘိတ်ကျင့်နေတာလေစကားမပြောရဘူးအဲ့လိုပြောလိုက်တဲ့ခါမှာတော့ပထမတစ်ပါးရောဒုတိယတစ်ပါးရောဝစီဘိတ်ကျင့်နေကျင့်စဉ်ပြတ်သွားပါတယ်တတိယတစ်ပါးကဘာထပြောတယ်ဆိုတော့ဦးစဉ်တို့ဝစီဘိတ်ကျင့်နေတဲ့အချိန်တွေမှာဘာကြောင့်မလို့ဥပဒေကိုချိုးဖောက်လိုက်တာလေ။ဘာကြောင့်မလို့စကားထပြောလိုက်တာလဲလို့ပြောလိုက်တဲ့အချိန်မှာတော့တတိယဦးစင်လည်းကျင့်စဉ်ကိုချိုးဖျက်ပြီးသားဖြစ်သွားပါတယ်။ဒီတော့နောက်ဆုံးဦးစင်ကဘာထပြောလဲဆိုတော့ဦးစင်၄ပါးစလုံးနဲ့မှငါဦးစင်တစ်ပါးပဲဘာစကားမှမပြောဘဲနေလိုက်တာ။ငါတစ်ပါးပဲညင်နေလိုက်တာဆိုပြီးတော့မှပြောလိုက်တဲ့အခါမှာတော့အဲ့ဒီဦးစင်လည်းကျင့်စဉ်ကိုဖျက်ပြီးသားဖြစ်သွားပါတယ်။ဒီတော့၄ပါးစလုံးသူတို့ရဲ့ဝစီဘေးကျင့်ပြီးတော့မှတရားထိုင်မယ်ဆိုတဲ့အစီအစဉ်ကလည်းပြတ်သွားပြန်ပါတယ်။အကယ်၍သူတို့ထဲမှာကနောက်ထပ်ဦးစင်တပါရှိနေဦးမယ်ဆိုလို့ရှိရင်တော့အဲ့ဒီဦးစင်ကနိုင်သွားပါလိမ့်မယ်။ဘာကြောင့်လဲဆိုတော့အဲ့ဒီဦးစင်သည်ဘာမှမပြောဘဲနဲ့ဘသူကမှမပြောဘဲနဲ့ငြိမ်ငြိမ်လေးနေလိုက်ခြင်းအပြင်အဲ့ဒီဦးစင်သည်ဝစီဘိတ်ကျင့်တဲ့ကျင့်စဉ်ကိုအောင်အောင်မြင်မြင်ကျင့်ပြီးသားဖြစ်သွားပါလိမ့်မယ်။ဒီကြောင့်တွေကနေပြီးတော့အခုဒီဗီဒီယိုကြည့်တဲ့လူငယ်နဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာလည်းဒီတိုင်းပါပဲ။ကျွန်တော်တို့စကားများများပြောတဲ့သူတွေသည်အမှားများများပါပါတယ်။တချို့တွေဆိုလို့ရှိရင်စကားတွေဖောင်ဖွဲ့အောင်ပြောတယ်ဒါပေမဲ့ तू ပြောတဲ့စကားတွေကအရှိအနောက်စီလျော်မတည့်တဲ့အခါမှာသူ့အတွက်အဆက်ကွဲရတာမျိုးတွေသူ့အတွက်အဆက်ကျုံရတာမျိုးတွေဖြစ်လာတတ်ပါတယ်ဒီတော့ဒီဗီဒီယိုကြည့်နေတဲ့လူတွေနဲ့မိတ်ဆွေဘာလို့ရမလဲဆိုတော့စကားတွေပြောတဲ့အခါမှာစနစ်တကျပြောတတ်ဖို့လိုတယ်အကောင်ဆုံးကတော့ तू များပြောတာတွေကိုထိုင်နားထောင်နိုင်ရင်ပိုကောင်းတယ်အဲ့တော့ तू များပြောတာတွေထိုင်ပြီးတော့မှနားထောင်ခြင်းအပြင်ကိုဘာရမလဲဆိုတော့လစ်လာသင်ယူခွင့်နေရနိုင်မယ်ဒီတော့များများနားထောင်မှာနည်းနည်းပဲပြောပါအဲ့ဒါဆိုလို့ရှိရင်ကိုဒီကြာလာတာနဲ့အမျှဉာဏ်ပညာကြီးမားတဲ့သူအထွေကြုံအားကောင်းတဲ့သူဘုဒ္ဓတများတဲ့သူဖြစ်လာပါလိမ့်မယ်အဲ့လိုမျိုးပဲနဲ့ကိုကပြောဖို့ပဲစူးစမ်းနေတဲ့သူအမြဲတမ်းပဲပြောနေတဲ့သူဆိုလို့ရှိရင်တော့လိလာသူယူဝင်နည်းနည်းပဲရပါလိမ့်မယ်အမားတွေအများကြီးပါပါလိမ့်မယ်ဒီကြောင့်တွေကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နေမိတ်ဆွေဟာအကျိုးလူဆုံးတွေရလိမ့်မယ်လို့ကျွန်တော်ပြောနေပါတယ်အကျိုးလူဆုံးတွေရရတယ်ဆိုလို့ရှိရင်တော့ထုံးစံအတိုင်းပဲ comment မှာ yes လို့ရေးပြပါဦးဒီဗီဒီယိုကိုဆုံးထအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညာလင်းအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ